မင်္ဂလာပါရှင်မေလာရှင်ရဲ့နေ့အတွက် The Nation Voice ရဲ့ညနေခင်းသတင်းတွေကိုပြောပြပေးသွားတော့မှာပဲဖြစ်ပါတယ်ဒီနေ့သတင်းတွေထဲမှာတော့မင်းအောင်လာရဲ့ဆွေးနွေးပွဲဖိတ်ခေါ်ချက်ကို ABSDF ပဲချလိုက်တဲ့အကြောင်းရှားရုံးမျိုးအရှိချမ်းတိုက်ပွဲမှာခမာရ48ကဒုတရင်မှုအပါအဝင်စစ်ကောင်စီတပ်က6ဦးသေဆုံးခဲ့တဲ့အကြောင်းဟာကာဖလန်လမ်းပေါ်မှာစစ်ရင်နှံကိုမိုင်းဆွဲတိုက်ခိုက်ခဲ့လို့စစ်ကောင်စီတပ်က14ဦးခန့်သေရလို့ CNO ထုတ်ပြန်တဲ့အကြောင်းမြန်မာနိုင်ငံသားတွေပါတဲ့ကအပြစ်ခံရလို့ထိုင်းမှာမြန်မာတယောက်သေဆုံးပြီးနောက်ထပ်မြန်မာအယောက်130ကိုမြန်မာဘက်ပြန်လွှဲပေးလိုက်တဲ့အကြောင်းနဲ့တရင်တရင်စာလက်နက်တပ်ဆင်ပေးဖို့ဥယျာဉ်မွန်ကိုဘုံနကားကတောင်းဆိုလိုက်တဲ့အကြောင်းစရဲနောက်ဆုံးရမြန်မာနဲ့နိုင်ငံတကာသတင်းတွေကိုနှာစင်ကြရမှာဖြစ်ပါတယ်ရှင်အဆုံးပြောပြပေးမယ့်သတင်းကတော့မင်းအောင်လှိုင်ရဲ့ဆွေးနွေးပွဲဖိတ်ခေါ်ချက်ကို ABSDF ကပယ်ချလိုက်တဲ့အကြောင်းပဲဖြစ်ပါတယ်။အာဏာသိမ်းစစ်ကောင်ဆောင်မင်းအောင်လှိုင်ကတိုင်းဒေသလက်နက်ကိုင်အဖွဲ့ကောင်ဆောင်တွေနဲ့ဆွေးနွေးလိုကြောင်းဖိတ်ခေါ်ချက်အပေါ်တနင်္ဂနွေလုံးအပြည့်အစာချုပ် NCA လက်မှတ်ရေးထိုးထားတဲ့မြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားများဒီမိုကရက်တစ်တပ်ဦး ABSDF ကလည်းမတက်ရောက်နိုင်မှုလို့တုံ့ပြန်လိုက်တာပဲဖြစ်ပါတယ်။အဲ့ဒီဖိတ်ခေါ်မှုကိုစစ်ကောင်စီကောင်ဆောင်က April 22ရက်နေ့မှာရုံးမြန်တန်ကြားကနေတဆင့်ပြောဆိုခဲ့တဲ့အပြင်မင်းလာမင်းရဲ့နေမှာလည်းတိုင်းသားလက်နက်ကင်တွေစီကိုစားပို့ပြီးကန့်လန့်ခဲ့ပါသေးတယ်။အဲဒီကန့်လန့်ချက်ဟာအလုံးပါဝင်တဲ့တန်းတူရီတူဆွေးနွေးအဖြစ်ရှာဖို့ပြည်စုံလုံးလောက်တဲ့အခင်းချင်းမရှိတဲ့အတွက်တက်ရောက်နိုင်မှာမဟုတ်ဘူးလို့ ABSDF ကထုတ်ပြန်ခဲ့ပြီးပါဝင်တဲ့ပါဝင်ထိုက်သူများအလုံးပါဝင်ပြီးတန်းတူရီတူဆွေးနွေးနိုင်တဲ့အတိတ်ပဲပြေးဝတဲ့နိုင်ငံရေးတွေ့ဆုံဆွေးနွေးမှုပေါ်ပေါက်လာဖို့လိုအပ်ကြောင်းလည်းဖော်ပြထားပါတယ်။ကရင်မျိုးသားစည်းရုံး KNU ကချင်လွတ်လပ်ရေးအဖွဲ့ KIU ကရင်မျိုးသားတူတက်ရေးပါတီ KNPP ချင်းမျိုးသားတပ်ဦး CNF တို့ကလည်းစစ်ကောင်းဆောင်ရဲ့ဆွေးနွေးပွဲကိုတက်ရောက်မှာမဟုတ်ဘူးလို့ထုတ်ပြန်ကြေညာထားပါတယ်ရှင်နောက်ထပ်သတင်းတစ်ပုဒ်ကတော့ကရင်ပြည်နယ်ရှားရုံးမြို့နယ်အတွင်းမှာဖြစ်ပွားခဲ့တဲ့တိုက်ပွဲမှာစစ်ကောင်စီတပ်ခမရ428ရဲ့တူတက်ရဲမှုအပါအဝင်6ဦးသေဆုံးပြီးဒဏ်ရာရရှိသူများလည်းရှိတယ်လို့ကရင်တပ်မတော် KA ကသတင်းထုတ်ပြန်ထားပါတယ်ဒီနေ့မလာပိုင်းမှာကရင်နီတပ်မတော်ကဘိုးရှိရယ်ဦးစီးပြီးရှားရုံးမြို့အရှိချမ်းတန်လွင်မြစ်ပေးတာတမောစခန်းတိုင်းစစ်ကောင်စီတပ်ခမရ428နဲ့နိုင်ဝတ်ကြာထိတွေ့တိုက်ပွဲဖြစ်ပွားခဲ့တယ်လို့ဆိုပါတယ်။မနေ့ကမေလ9ရက်နေ့ကလည်းကရင်နီဒေသတနေရာမှာစစ်ကောင်စီရင်နံကိုကရင်နီတပ်မတော်နဲ့ကရင်နီမျိုးသားများကာကွယ်ရေးတပ် KNDF ပူးပေါင်းတပ်ကတိုက်ခိုက်ခဲ့လို့စစ်ကောင်စီတပ်ဘက်ကတင်းဆုံထိခိုက်မှုများရှိခဲ့တဲ့အပြင်စစ်ကား၄စီးမိရှို့ဖျက်ဆီးခံခဲ့ရပါတယ်။စကိုင်းတိုင်းရွှေဘုံမြို့နယ်ကစစ်ကောင်စီတပ်တပ်ဆွဲထားတဲ့နေရာကိုဒေသကာကွယ်ရေးပူးပေါင်းတပ်တွေကတွားရောက်တိုက်ခိုက်ခဲ့တယ်လို့ CND ရွှေဘုံအဖွဲ့ကဒီနေ့မေလ10ရက်နေ့မှာထုတ်ပြန်ပါတယ်။မနေ့ကမေလ9ရက်နေ့ရွှေဘုံနယ်ပလိုင်းကြီးရွာမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်ကိုဒေသကာကွယ်ရေးတပ်တွေကပူးပေါင်းတိုက်ခိုက်ခဲ့တာပဲဖြစ်ပါတယ်။အဲဒီတိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်သားနဲ့ပြူစောထီစုစုပေါင်း10ဦးသေဆုံးခဲ့ပြီးတပ်ဆွဲထားတဲ့ရွာကနေဆိုင်ကယ်နဲ့ထွက်ခွာလာတဲ့စစ်ကောင်စီတပ်သားတွေကိုထပ်မံတိုက်ခိုက်ခဲ့ရမှာနောက်ထပ်6ဦးထိခိုက်သွားတယ်လို့တော်လန်ရဲဘော်ကိုငင်းငင်းအောင်ခေါ်ရဲဘော်လက်မင်းဟာလက်နက်ကြီးထိမှန်ကြဆုံးခဲ့တယ်လို့လည်းအတည်ပြုထားပါတယ်ရှင်။ဆက်လက်ပြောပြပေးခြင်းတဲ့တွင်ကတော့စကိုင်းတိုင်းကနေမျိုးရဲစခန်းကနေရင်းလက်ကျုံးကြီးရွာကိုကင်းလဲပို့လာတဲ့စစ်ကောင်စီတပ်ကိုစောင့်ကြိုတိုက်ခိုက်ခဲ့ရ9ဦးသေဆုံးခဲ့တယ်လို့ KLG PDF ကထုတ်ပြန်ထားပါတယ်။ကင်းလဲပို့လာတဲ့စစ်တပ်ဟာအင်အား30ခန့်ပါလာပြီးတိုက်ခိုက်မှုကိုဒီနေ့မနက်9နာရီကစတင်ပြီးတိုက်ခိုက်ခဲ့ရ။နိုင်ဝက်ခန့်ကြာမြင့်ခဲ့တယ်လို့လည်းဆိုပါရစေ။ရေလဲကျွန့်ကြီးရွာအကျန်းဖတ်စစ်တပ်ရဲ့အမာခံပြူစောထိရွာဖြစ်တဲ့အတွက်စစ်ကောင်စီအင်အား30ကနေ50ကျားလုံခြုံရေးပေးထားရတယ်လို့လည်းသိရပါရရှင်။စကိုင်းတိုင်းမြောင်မြို့နယ်တောင်ပိုင်းကကြီးရွာတွေကိုစစ်ကောင်စီတပ်ကဇက်တိုက်စစ်ကြောင်းထိုးနေတယ်လို့မြောင်ချေဆိုင် PDF တလုတ်ဖွဲ့ကပြောပါရစေ။အင်အား130လောက်ရှိတဲ့စစ်ကောင်စီစစ်ကြောင်းဟာမြောင်မြို့နယ်တောင်ပိုင်းမှာရှိနေတဲ့နဘာရွာတစ်မြစ်ဆုံစရဲကြီးရွာတွေကိုမေလာ3ရက်နေ့ကစပြီးဒီကနေ့မေလာ10ရက်နေ့အထိဇက်တိုက်စစ်ကြောင်းထိုးနေပြီးထိတွေ့တိုက်ပွဲ၄ချိန်ဖြစ်ပွားခဲ့တယ်လို့ PDF တက်လောက်ကပြောပါတယ်။ဒေသခံပြည်သူတွေစီကရတဲ့သတင်းချက်လက်တွေအရတိုက်ပွဲ၄ချိန်မှာစစ်ကောင်စီဘက်က40လောက်ထိခိုက်သေဆုံးနိုင်ပြီးညီပြင်းချင်းတွေရရုပ်အလောင်းရရှိတာမျိုးတော့မရှိဘူးလို့အဲ့ဒီတိုက်ခိုက်ရေးကောင်ဆောင်ကအရှင်းပြထားပါတယ်။ဒါအပြင်သူတို့အနေနဲ့တိုက်ပွဲအတွင်းမှာထိခိုက်ဒဏ်ရာရရှိမှုတစုံတရာမရှိခဲ့ပေမဲ့အခြေဆိုင်စခန်းကိုဆွံ့လွတ်ခဲ့ရပြီးစစ်ကောင်စီဘက်ကနေခဲယမ်းမီးကြောက်တချို့သိမ်းယူနိုင်ခဲ့လို့ဆက်လက်ပြောပြထားပါဗျ။ချင်းပြည်နယ်ဟာခမြို့နယ်နဲ့ဖလန်းမြို့ချာမှာစစ်ကောင်စီတပ်ရင်နံကိုမိုင်းဆွဲတိုက်ခိုက်ခဲ့ရာ
စကောင်စီတပ်ကဆက်လေးဦးခန့်တိစုံနိုင်တယ်လို့ချင်းမျိုးသားအဖွဲ့ချုပ်ချင်းမျိုးသားများကာကွယ်ရေးတပ်စီအန်အိုစီအန်ဒီအက်ကတရင်ထုတ်ပြန်ထားပါတယ်မေလာနေ့ရက်နေ့မှာဟာခါမျိုးကနေထွက်လာတဲ့တန်ချာကာရဲ့နှစ်စီးအပါဝင်စီရင်နန်းကိုမေလာလေးရက်နေ့6ရက်တုန်းမှာမိုင်းဆွဲတိုက်ခိုက်ခဲ့တာဖြစ်တယ်လို့ဖော်ပြထားပါတယ်ရင်းစီးရဲ့20ကျော်အင်အားတရာ80ခန့်ပါတဲ့စစ်ကောင်စီရဲ့နန်းကိုမ
ချင်းရွာအကျော်မှာ CNTF ကမိုင်းပရိသတ်နဲ့ထပ်မံတိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်ကရှေ့ဦးခန့်တိဆုံးခဲ့ပြီးဒဏ်ရာရရှိသူများလည်းရှိကြောင်းထုတ်ပြန်ထားပါတယ်။အဲ့ဒီတိုက်ခိုက်မှုတွေကို CNTF တပ်ဖွဲ့ဝင်တွေကထိခိုက်မှုမရှိစုခွာနိုင်ခဲ့ပေမဲ့မေလ9ရက်နေ့မှာမိုင်းရှင်းလင်းနေစဉ် CNDF ရဲဘော်တအုံးမိုင်းမတော်တဆဖြစ်ကကြာဆုံးခဲ့ပါတယ်။စစ်ရင်တန်းကိုချင်းမျိုးသားတပ်မတော် CND နဲ့ချင်းကာကွယ်ရေးတပ် CDF တို့ကမေလ3ရက်နေ့ညနေပိုင်းကစပြီးခြုံငုံတိုက်ခိုက်မှုတွေလှုံ့ဆော်ခဲ့တာပဲဖြစ်ပါတယ်ရှင်။နိုင်ငံတကာသတင်းတွေအနေနဲ့ကတော့မြန်မာနိုင်ငံသားတွေပါတဲ့ကအပြစ်ခံရလို့ထိုင်းမှာမြန်မာတယောက်တည်ဆုံးပြီးနောက်ထပ်မြန်မာအယောက်139ကိုပြန်လွှဲပေးလိုက်တဲ့အကြောင်းကိုအရင်ဆုံးပြောပြချင်ပါတယ်။မြန်မာနိုင်ငံကတရားမဝင်ရွှေ့ပြောင်းအခြေချသူတွေပါလာတဲ့ပစ်ကတ်ကားတစ်စီးကိုတောက်ကြနေမနာပိုင်းကပြစ်ခတ်ခဲ့လို့မြန်မာနိုင်ငံသားတယောက်တည်ဆုံးပြီး၃ယောက်ဒဏ်ရာရရှိခဲ့ပါတယ်။ပြစ်ခတ်ခံရတဲ့ကားမှာအမျိုးသားတယောက်ဟာခေါင်းနဲ့နောက်ကျောတွေမှာတနက်ဒဏ်ရာတွေနဲ့တည်ဆုံးနေပြီးအမျိုးသားတယောက်နဲ့အမျိုးသမီးတယောက်ကလည်းတနက်ဒဏ်ရာတွေရထားတာကိုမြင်ရတယ်လို့ဘန်ကောက်ပို့သတင်းစာကဖော်ပြထားပါတယ်။ကြောင်လန့်နေပြီးအနာကခြုံပုတ်တွေထဲမှာပုံအောင်နေတဲ့အမျိုးသား၄ယောက်နဲ့အမျိုးသမီး၆ယောက်ကိုလည်းရဲတွေကတွေ့ခဲ့ပါဗျ။ရဲတွေရဲ့စုံစမ်းစစ်ဆေးမှုတွေအရကားကိုလူကုန်ဦးခန်းတစ်ခုကငှားထားတာဖြစ်ပြီးတောက်ကြနေမနာပိုင်းမှာစစ်စည်းအကိတ်တစ်ခုအနာကိုအရရင်မောင်းကမောင်းပြခဲ့ပြီးအရာရှိတွေကလိုက်ဖမ်းခဲ့တာပါ။အဲ့ဒီပြက်ခတ်မှုမှာစစ်စည်းအကိတ်ကလူနဲ့ဒေသခံကောင်းဆောင်တွေပါဝင်နေဆိုရင်အချက်လက်ရှာဖွေစစ်ဆေးမှုတွေလုပ်သွားမယ်လို့ဒေသကောင်းဆောင်တာနွန်ဖန်ဖီပတ်စ်ကပြောပါဗျ။ထိုင်းနိုင်ငံရနောင်းမြို့မှာတော့မြန်မာနိုင်ငံသားအယောက်130ကိုမြန်မာဘက်ပြန်လွှဲပြောင်းပေးခဲ့ပါတယ်။လေရှင်စင်းနဲ့မြန်မာနိုင်ငံကိုပြန်ပို့ပေးခဲ့တာပဲဖြစ်ပါတယ်ရှင်။လာမယ့်မေလ17ရက်နေ့မှာအာဆီယံနိုင်ငံသားရေးဝန်ကြီးတွေမြန်မာနိုင်ငံအရေးအလို့သဘောဆွေးနွေးဖို့ရှိနေတယ်လို့မလေးရှားနိုင်ငံသားရေးဝန်ကြီးဒါရုစရီဆိုင်ဖူတင်အဘဒူလာကပြောပါတယ်။ဆွေးနွေးပွဲမှာမြန်မာနိုင်ငံအပေါ်အာဆီယံရဲ့သဘောတူညီချက်၅ချက်ကိုပဲဦးတည်ဆွေးနွေးသွားမယ်လို့လည်းပြောပါတယ်။2021ခုနှစ်ဧပြီလမှာသဘောတူခဲ့တဲ့အဲ့ဒီအချက်၅ချက်တည်းကမြန်မာနိုင်ငံဆိုင်ရာအာဆီယံအထူးကိုယ်စားလှယ်ခန့်အပ်ရေးကလွဲပြီးကျန်တဲ့အချက်တွေအကောင့်ထဲမပေါ်သေးပဲရှိနေတာပါအကောင့်ထဲမပေါ်တာဟာအာဏာသိမ်းစစ်တပ်ဘက်ကပူးပေါင်းဆောင်ရွက်မှုမရှိလို့ဆိုပြီးအာဆီယံဘက်ကပြောတာမျိုးလည်းရှိနေပါတယ်အထူးကိုယ်စားလှယ်အဖြစ်ခန့်အပ်ခံထားရတဲ့ကမ္ဘောဒီးယားနိုင်ငံသားဝန်ကြီးပရက်ဆော့ခွန်ကပြည်ခဲ့တဲ့မတ်လမှာမြန်မာနိုင်ငံကိုလာရောက်ခဲ့ပေမဲ့အာဏာသိမ်းစစ်အုပ်စုနဲ့သာတွေ့ဆုံခွင့်ရခဲ့ပြီးအတိုက်ခံတွေနဲ့တွေ့ဆုံခဲ့ရခြင်းမရှိပါဘူး။လာမယ့်သတင်းပတ်တီထဲမှာအထူးကိုယ်စားလှယ်ကမြန်မာနိုင်ငံကိုလာရောက်မယ်လို့ပြောထားပေမဲ့ရက်အတိအကျကိုတော့ပြောမထားပါဘူး။နောက်ဆုံးပြောပြပေးခြင်းတဲ့သတင်းကတော့တရင်တရင်စာလက်နက်တပ်ဆင်ပေးဖို့ဥယျာဉ်မြို့ကိုဘုန်းနဂါကတောင်းဆိုလိုက်တဲ့အကြောင်းပဲဖြစ်ပါတယ်။မြမတော်ဝင်နဂါတပ်တော် MRDA နဲ့ကာကွယ်ရေးဝန်ကြီးဥယျာဉ်မြို့တို့မတ်လမှာတွေ့ဆုံဆွေးနွေးခဲ့အစဉ်ကတရင်တရင်စာတစ်လအတွင်းတပ်ဆင်ပေးမယ်လို့ကြေပေးထားတဲ့အတိုင်းဆောင်ရွက်ပေးဖို့အတွက်ဘုန်းနဂါကတောင်းဆိုလိုက်တာပါတွေ့ဆုံဆွေးနွေးခဲ့စဉ်က MRD ရဲ့စည်ရင်သွင်းတရင်နေအလုံးကိုတက်ဆင်ပေးဖို့မဖြစ်နိုင်သေးတဲ့အတွက်တရင်တရင်စာတက်ဆင်ပေးမယ်လို့ဥယျာဉ်မွန်ကခရီးပေးခဲ့တာဖြစ်တယ်လို့လည်းအဲ့ဒီတင်ပြတောင်းဆိုစာမှာရေးသားဖော်ပြထားပါတယ် MRD အနေနဲ့ NUG အစိုးရဖွဲ့စည်းပြီးနောက်ကာကွယ်ရေးဝန်ကြီးဌာန MOD မှလည်းတရင်တက်ဖွဲ့ရင်းစနစ်တကျပေးသွင်းပြီးအတိအမှတ်ပြုပူးပေါင်းပါဝင်ခဲ့ပြီးဖြစ်တယ်လို့လည်းဆိုပါတယ်အခုအချိန်မှာစစ်ကောင်စီဘက်ကလည်း MRD ရှိရာဒေသကို OTP ချင်းမုံနိုင်ရီထိုးစစ်ပြင်ဆင်စတင်နေတဲ့အနေအထားတစ်ခုကိုရင်ဆိုင်နေရခြင်းလည်းဖြစ်တာကြောင့်အခုလိုတောင်းဆိုရလည်းဖြစ်တယ်လို့យေတာထားပါတယ်။ NUG အစိုးရမဖွဲ့မီ2021 AB နောက်ပိုင်းကစပြီးရရလက်နဲ့ဆွဲကင်ကဒီနေ့အထိတပ်ဖွဲ့ဝင်ရဲဘော်တွေရဲ့အသက်နဲ့ခန္ဓာခြေလက်အင်အားတွေဆုံးရှုံးတဲ့အထိစူးစမ်းပြီးတိုက်ပွဲဝင်တော်လှန်နေတာဖြစ်တယ်လို့လည်းတင်ပြစာမှာဖော်ပြထားပါတယ်ရှင်။နားဆင်အားပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ The Nation Voice နိုင်စင်သတင်းနဲ့သတင်းဆောင်မတွေအပြင်သတင်းစုစည်းချက် podcast တွေကိုလည်းတင်ဆက်ပေးနေတာမို့မြောက်ဖက်ရှုနားဆင်အားပေးနေရပါတယ်။